TikTok ဆယ်လီဘွားမှာအောင်မြင်လာတဲ့နှုပညာရှင်များနံပါတ်၁ဖြူဖြူတွေတနိုင်ငံလုံးမသိတဲ့သူမရှိလောက်အောင်တယောက်ဆောင်ဖြူဖြူတွေကတော့ TikTok ဆယ်လီဘွားကနေပွဲဖြုတ်ပြတူဖြစ်အောင်မြင်လာသူတူလည်းဖြစ်ပါတယ်ဖြူဖြူတွေရဲ့ TikTok ပေါ်ကတယောက်ဆောင်ချက်တွေကကြည့်ရှုသူတွေကိုကြိုက်တွေ့စေခဲ့ပြီးတော့နောက်ပိုင်းမှာလည်းလူပြတန်းပြတဲ့အခါမှာတော့ဖြူဖြူတွေရဲ့အလို့အောင်းချက်ချက်ဖြစ်လာခဲ့ပါတယ် TikTok ကျင်ညာတွေကနေတစ်ဆင့်နာမည်ကြီးထောက်ကောက်နေတဲ့ကြောင်ညာရိုက်ကူရဲ့တယောက်ဆောင်တူပါဖြစ်ခဲ့ရပြီးတော့အခုချိန်မှာတော့ဖြူဖြူတွေဟာလူချမ်းသာဘဝနဲ့အောင်မြင်သောဆယ်လီတူဖြစ်အတီလင်ရက်တည်နေပြီလည်းဖြစ်ပါတယ်နံပါတ်၂ကတော့ Anonymous Anonymous ဆိုပြီးတော့လူကြီးတွေဝိုင်းချစ်ကြသလို Anonymous ဟာဆိုရင်လည်း TikTok စာမျက်နှာကနေတစ်ဆင့်နာမည်ကြီးလာသူဖြစ်ပါတယ်သူရဲ့ပထမဆုံးထွက်ရှိလာတဲ့ထားလိုက်ပါဆိုတဲ့တရားဆိုရင်နိုင်ငံလုံးတိုင်းတာနဲ့ကလီယောခွေးပါမကျန်လူရဲပါဆက်ပြားမမကျန်ဆွဲနေအောင်နာမည်ကြီးခဲ့ပြီးတော့ Anonymous ကိုအမြင်ကတ်တဲ့သူတွေကသူ့ရဲ့ထားလိုက်ပါတခြင်းနဲ့စောက်ကလေးသုံးကိုအလွေရလူနီပါကြားဘူးနေကြပါတယ်ဒီထားလိုက်ပါတခြင်းရဲ့ဝဝွက်ွက်ပေါက်ချက်ဟာဆိုရင်တော့ MTV ထွက်တဲ့အပြီးမှာ UG ရဲ့ Daily Trending စောင်းဆက်ကူထဲမှာ Top 9 List ကိုဝင်ခဲ့တာဖြစ်ပြီးတော့ကိုပိုင်ရေးကိုပိုင်ဆိုတခြင်းဖြစ်တာကြောင့်ပရိသတ်တွေအတွက်ပုံပြီးထင်ကြီးစရာဖြစ်လာခဲ့ပြန်ပါတယ်ဒါကြောင့်မီဒီယာတွေကအင်တာဗျူးပြုခဲ့ပြီးတော့တရှင်းထုတ်ဖို့အတွက်ငွေ၄တောင်းခွဲကိုတော့နှစ်ရက်ခွဲပြီးတွင်းခဲ့ရကြောင်း FTV ရိုက်ဖို့တော့ပတ်သက်မရှိလို့ TikTok မှာပဲတင်ခဲ့ရကြောင်းပြန်ဖြေကြားခဲ့တဲ့ခါမှာတော့တနိုင်ငံလုံးကပိုဝီကယူနာတက်ခဲ့ရပြီးတော့တခဲနဲ့ဝင်ရင်ပေးခဲ့ကြပါတယ်ဒါပေမဲ့လည်းအပြောဆိုမတတ်ပဲနဲ့ကျွန်တော်ကဆရာကြီးလေတို့နာမည်ကြီးလို့လှိုင်းတိုင်းရမှာမနေတော့ဘူးတန်ရပြောင်းတော့မယ်စသဖြင့်အောက်ချစ်လို့တဲ့စကားတွေပြောကြခဲ့တာကြောင့်ပရိသတ်မြင်ကတ်ခဲ့ပြီးတော့တတိယတပင်းနိုင်မင်းထွက်တဲ့ခါကျမှအရင်လာမဟုတ်တော့ပဲနဲ့တုဒ္ဒဆောင်လွန်တီတရှင်းမှဆိုရင်တတိတတာလူပြောနေသွားခဲ့ပါတယ်နံပါတ်3နေဆန်းဒီစားရှုပ်တော့ပေါ်တဲ့တဲ့နဲ့ဆယ်လီဘွားမှာပြပြမြမြရက်တည်နေသူနေဆန်ကလည်း TikTok ဆာမင်နာထက်ကပဲအောင်မြင်လာခဲ့သူတူဖြစ်ပါတယ်။ကြာကြာရာကြီးနေဆန်က TikTok ပေါ်မှာမိမလိုဝယ်စားပြီးတိကျဆောင်ရကနေလူတီများလာခဲ့တာဖြစ်ပြီးတော့မိမကျော်ချောင်းရာကြောင့်ပုံပြီးထင်ပေါ်ကြော်ကြလာခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့တရားဝင်ဂေးဆိုတာချပြခဲ့ပြီးတော့တမှုထူးကြရဲ့လပိုင်ရှင်နေဆန်ကိုကျောင်းရီရိုက်ကူးဖို့ခေါ်ခဲ့ကြတဲ့ထိကိုနာမည်ကြီးလာခဲ့ပါတယ်။လူတော်များရဲ့ makeup နဲ့ cosmetic များစွာကျောင်းရီကိုလည်းလက်ခံရိုက်ကူးခဲ့ပါတယ်။အဲ့ဒီနောက်မှာတော့ထိုင်းကိုရောက်ပြီးတော့ transparent အဖြစ်ပြောင်းလိုက်တာကြောင့်လူတိုင်းအံ့ဩပြီးတော့နေဆန်ရဲ့တရင်ကလည်း popular ဖြစ်လာခဲ့ပါတယ်။နောက်ပိုင်းမှာတော့နေဆန်ကကောင်းလေးတွေတယောက်ပြီးတယောက်တွဲခဲ့ပြီးတော့ခုနောက်ဆုံးပြောင်းနေဆိုရင်တနိုင်ငံလုံးတိောက်ကြီးကြီးဖြစ်ခဲ့ပါသေးတယ်။ကြားရတဲ့တရင်တွေရာနေဆန်ဟာသူများကောင်းလေးကိုစနိုက်ကျော်ထားတယ်လို့ပြောဆိုမှုတွေရှိနေပြီးတော့ဒီဖြစ်ပျက်မှာနေဆန်ကိုဝေဖန်သူတွေများစွာထွက်ပေါ်လို့နေခဲ့ပါတယ်။ဒါပေမဲ့နေဆန်ကတော့ဆိုပါတရင်တွေနဲ့ပတ်သက်ပြီးတော့လုံးဝဖြည့်ရှင်းခြင်းမရှိဘဲသူကောင်းလေးနဲ့တာယာနေခဲ့ပြီးတော့လက်ရှိမှာအမှုပညာလုပ်တွေကိုပဲဇက်တိုက်လှုပ်ဆောင်နေတယ်လို့သိရပါတယ်။ကေပရိတ်တက်တို့ရေအခုတင်ဆက်ပေးသွားတာကတော့မြန်မာရုပ်ရှင်လောကရေဒီကားတစ်ချက်လို့ပြောရအောင် TikTok ဆာမင်နာပေါ်ကနေအောင်မြင်လာတဲ့နှုပညာရှင်တွေအကြောင်းပဲဖြစ်ပါတယ်